ခုမြန်မာနိုင်ငံမှာပေါ့နော်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာအမေရိကန်ကပေါ့လေအာဒဏ်ခတ်အရေးယူပိတ်ဆို့မှုတွေကိုစပြီးတော့လှုပ်လာပြီပေါ့နော်ဆိုတော့အခုဒဏ်ခတ်မှုတွေလှုပ်လာတဲ့အထဲမှာဒါလူပုဂ္ဂိုလ်တွေပြီးတော့ဒီပိုင်ဆိုင်မှုအပိုင်းတွေပေါ့နော်ထိန်းချုပ်တာတွေပါတယ်ပေါ့နော်ဆရာဆိုတော့နောက်ထပ်လဲဒီဆက်ပြီးတော့ဒဏ်ခတ်အရေးယူမှုတွေကိုထပ်လှုပ်ဖို့လဲရှိနေတယ်ပေါ့ဒါတစင်ချင်းတစင်ချင်းဆိုတော့ပထမအစ်စ်ဒဏ်ခတ်မှုကိုကြေညာလိုက်တဲ့အပေါ်မှာကြည့်မယ်ဆိုရင်အာဘယ်အပိုင်းတွေမှာအဓိကဟိုတက်ရောက်မှုပုံများမယ်လို့ဆရာအနေနဲ့သုံးသပ်မိလဲရှင်အခုအမေရိကန်ကစပြီပေါ့ရောရေးပိတ်ဆို့မှုစတယ်ဆရာအခုအခြားလုပ်တာက targeted section ကိုခေါ်ရေးသူပြမထားပြီးတော့ပိတ်ဆို့တာကိုစခေါ်ရေးနော်ပေါ်ငါမြန်မာနိုင်ငံကိုပိတ်ဆို့မှုရေးယူမှုရေးခုန section ပေါ့နော်လုတ်ခဲ့ပြီ။ဆိုအိမ်မှာတော့ဒီပိုင်းပိတ်ဆို့။အပိုင်းကြတော့ခုန target section ပေါ်ရေးဟိုပုံကိုရေးအခွေကြီးတွေကိုသူရဲ့ပိုင်ဆိုင်မှုရေးပြီးတော့လာခွင့်လေးလာဒီပိုင်းဒီနေပတ်သက်တာတွေကိုပိတ်ဆို့တာနော်။အဲ့တော့ဟိုဒီပေါ်မှာဝိဝါဒကွဲတာတွေရှိတယ်။ဟိုဒါကခြေောက်ဆိုတာခြေောက်ဘူးလားပေါ့နော်။အဲ့ဒါတွေရရှိတယ်ဒီပေါ်မှာလေဟိုတုန်းကမေဂါဆိုအကစဉ်းစားနေဟိုသမရဥပမာရှိလာတဲ့အချိန်မှာတော့ခုနကပြတ်မှတ်ထားပြီးရေးယူတာကိုပို့ပြီးတော့ဟိုအာရုံစိုက်လာတယ်ဟိုမြင်ရတယ်။ဒါအဲ့တော့ကျွန်တော်တို့ကဟိုဒီပြီးခဲ့တဲ့အတွေ့အကြုံကိုသူတို့ယူမယ်လို့ကျွန်တော်ယူဆတယ်။မေလို့ချင်တယ်။အဲ့ဒီကကြတော့ပထမဆုံးလာမှာကတော့ဒီလူပုဂ္ဂိုလ်လာသူတို့နဲ့လူပုဂ္ဂိုလ်နဲ့ပတ်သက်တဲ့ခြေပိုင်းကိုကြည့်ရင်တော့တက်တော့ဘောနော်သူတက်ပိုင်သူစီဝါရေးလုပ်ငန်းကြီးတော့ဒါတွေကိုပြင်မှတ်ထားရေးယူမှုကပထမဆုံးလာမယ်တွဲလိုက်ခင်မှာပါမယ်ကျွန်တော်မြင်တော့လေနောက်ပြီးတော့ဒီကမ္ဘာလုံးနဲ့ပတ်သက်တဲ့စစ်တပ်နဲ့ပတ်သက်တဲ့အခြားတော့စီဝါရေးလုပ်ငန်းကြီးလူပုဂ္ဂိုလ်တွေနော်သူရဲ့ပတ်ဆိုင်ရာအခွင့်အရေးတွေအဲ့ဒါလို့တက်တိုက်လာမယ်လို့မြင်တယ်အဲ့တော့ဒါကကြီးလိုက်ရတာတော့ဟိုချင်းရရကိုတုံးတာရကနော်ဟိုကျွန်တော်တို့ပို့ပြီးတော့ပြင်ထန်ပြီးတော့ပို့ပြီးတော့သူတို့ထိအောင်မယ်လို့ယူယူကြည့်ရပေါ့နော်ထိအောင်မယ်လို့ယူစားတယ်အပိုင်းပို့ပြီးတော့ channel လာမယ်ဆိုတာမျိုးတော့ကျွန်တော်တို့တုံးတာလို့ရလေဟုတ်ကဲ့ရှင်တချို့ကတော့ပြောတာရှိတယ်ပေါ့နော်တကယ်တော့ဒီအနောက်နိုင်ငံတွေရဲ့ဒဏ်ခတ်မှုတွေဟာလက်တွေ့မှာဆိုရင်ဒါအကျိုးတက်ရောက်မှုတိတ်မရှိဘူးပြီးတော့ဒီမိုကရေစီဘက်ရက်တည်တယ်ဆိုတာကိုပြချင်တဲ့သဘောမျိုးလောက်ပဲပေါ့လေဒီဆက်အာနာရှင်ကိုစန့်ကျင်တဲ့သူတွေကိုဒီအားပေးတဲ့အနေနဲ့ပြသတဲ့သဘောမျိုးလောက်ပဲဆိုပြီးတော့မြင်ကြတာတွေလည်းရှိတယ်ပေါ့နော်ဆိုတော့ဆရာအမြင်ကရောဒီပေါ်မှာဘယ်လိုရှိလဲရှင်အဲ့ဒီမှာဟိုကျွန်တော်တို့ဟိုပြောကြတဲ့ပိုင်းရှိတယ်အစိုးရတပိုင်းပုံပြကတပိုင်းဆိုတော့ဟိုခုနကဝိဝါဒကွဲနေတာကကျွန်တော်တို့ဟိုတကယ်တော့ဟိုကြောက်တာမဟုတ်ဘူးပေါ့နော်ဟိုတိုက်ပြီးပဲတိုက်ပြီးစီဝါရေးပဲနင့်လာတယ်လို့ပြောကြတာရှိတယ်လို့နော်ဟိုတိုက်တာတစ်ခုတည်းကြောက်တယ်လို့ယူဆကြတာလည်းရှိတယ်အဲ့တော့ကျွန်တော်ကကိုရီးလေးကျွန်တော်တို့ဖြတ်တန်းနေပြီဖြတ်တန်းနေတော့ကျွန်တော်ကိုရီးသုံးတက်ချက်အရာကတော့ဒီအစိုးရပိုင်းပေါ့နော်အုပ်ချုပ်တဲ့အာဏာသိမ်းတဲ့အပိုင်းကိုတိုက်တာတစ်ခုတည်းကြောက်တာတော့အမှန်ပဲသို့တော့ကျွန်တော်တို့တိုက်ပြီးဒီစီဝါရေးပေါ့နော်အများသူကလူအများကြီးကြေကြေပြင်းပြတ်တဲ့စီဝါရေးကဟိုနဂိုရီးယားကျွန်တော်တို့မှာကဟိုရှင်းတယ်ဆိုတော့ပေါ့နာမည်အခုလည်းကျွန်တော်ဒုက္ခမျိုးနဲ့ရုန်းကန်နေရတာကိုတတိနဲ့တတိမုံတတိတော့ကျွန်တော်တို့တိုက်ပြည်လူအများနဲ့ပတ်သက်စီဝါရေးရှင်းတယ်နိုင်နေဒါကြောင့်မလို့ခုနကမရှိအောင်ဘူးလို့ပြောကြတာဒီကျွန်တော်ချင်းတယ်တော့အဲ့ဒီမှာအရေးအကြီးဆုံးကိစ္စကဗာလေးဆိုတော့ကျွန်တော်တို့ရှင်းတာနိုင်နေဆိုတာကဟိုဆိုရှယ်လစ်ခေတ်ကမှန်ကုန်နေရှင်းတာမျိုးပဲနော်ဟိုနီးတယ်ကြနော်တကယ်ဟိုစနစ်တကျနိုင်ငံတကာနဲ့ကဘာတစ်ခုလုံးနဲ့အဲနေရာကရှင်းတယ်ရှင်းတယ်နိုင်ဘူးမျိုးမဟုတ်ဘူးအဲ့လိုမဟုတ်ဘဲနဲ့ဟိုတနည်းနည်းလေပေါ့ဗျာနော်ကိုလီကိုဟဲ့လေရှင်းတာလာဖြစ်နေတဲ့ခါကျတော့အခုလုံနေ10နှစ်ပေါ့ဗျာเทนิดรึมาအပြောင်းလဲကိုတကယ်ရုံးကန်တဲ့အခါသို့တော့ကကိုယ့်အကူရှင်းနိုင်ခဲ့တာက
တကယ်တကယ်ဖွံ့ဖြိုးတိုးတက်ဖို့ပေါ့နော်ဟိုကျွန်တော်ကိုပိုင်မိရဆိုရင်ဖွံ့ဖြိုးတိုးတက်ရင်မကဘူးကျွန်တော်တို့ရဲ့ကိုပိုင်အားသာလေးနော်အဆင့်တစ်ခုထိနော်ဟိုတော်ဆန်းစီကြီးပဲစင်ကာပူကျော်တက်မယ်ဆိုရင်ပုံစံမျိုးတနည်းတစ်ပုံစဉ်းစားဖို့တနည်းပေါ့နော်အဲ့လိုမျိုးလေကိုပိုင်နဲ့ကျွန်တော်တို့တောင်းနိုင်ဘူးလည်းကောင်လိုက်ပြီလို့တာပေါ့နော်ကိုပိုင်ကဘာကိုပိုင်နဲ့ဟောက်ပဲအဲခဲ့တင်ပြီးတော့သမတ်ကြတာတောင်းနိုင်ဘူးဆိုတာမျိုးကြတော့ခုနကရှင်မန်နာကအဖြစ်မဟုတ်ဘူးလားရှင်နိုင်နဲ့မပြီးဘူးဆိုတော့ဟိုဒီဒီကိစ္စကတော့တော့ရင်းကြည့်တယ်လို့ပြောချင်တယ်အခုကကျွန်တော်တို့ကအဲ့ဒီဘက်ကိုစသွားသွားခံစားကြည့်သွားခံစားဖြစ်လာပြီဆိုတော့ကျွန်တော်ကဟိုမြုပ်လေဟိုမြုပ်ရလေပေါ်လာတယ်လို့ဖြစ်လာတဲ့အခြေအနေတော့ခွေးရောရှိနေတယ်ဒီတုန်းကနော်သူ့ရှိနေပေမဲ့တော့အခုလိုဟလာဟိုပိတ်ဆို့မှုကျုံလာတဲ့အခါဟိုအများပြည်သူနဲ့ဆိုင်တဲ့စည်းဝါးရသူ့နင်းသူ့ဟန်လည်းတော့ရှင်းတယ်မယ်ဒါပေမဲ့ရေရှိမှာနေရာကျခုနကကျွန်တော်ရှိဟိုမှန်းနေအမျိုးပေါ့နော်ဖြစ်တည်နေလို့ရေဆက်အမျိုးရောက်ဖို့တော့ဘူဘောဟိုဒုက္ခရောက်ပါမယ်ဘူဘောခက်ခက်တက်ကြတော့မယ်ဟိုချေဟုတ်ကဲ့အာနာသိမ့်မှုအပြီးပေါ်လေးစစ်ကောင်းဆောင်တွေကိုအခုဆိုရင်အမေရိကန်အပြင်ပေါ့ EU ဥရောပသမဂ္ဂကလည်းတန်ခတ်ဖို့ပြင်လာပြီပေါ့လေနောက်ကုလသမဂ္ဂလုံခြုံရေးကောင်စီကနေပြီးတော့လည်းလက်နက်တင်ပို့မှုတားမြစ်တာလိုမျိုးပေါ့လေနိုင်ငံတကာအဆင့်ပေါ့အရေးယူဖို့ဟိုတွန်းအားပေးတာတွေလည်းရှိလာတယ်ပေါ့နော်ဆိုတော့ဒီတစ်ကြိမ်ဒီနိုင်ငံတကာရဲ့အရေးယူမှုတွေကအရင်တုန်းကနဲ့ကွာခြားလိမ့်မယ်လို့ရောဆရာထင်မိလားရှင့်တော်တော်ပြင်းထန်တဲ့ဒူလာတိုင်တယ်လို့တော့ကျွန်တော်တို့ယူဆတယ်။ဒူလာရှိပါတော့ဒီပေါ်မှာတုံ့ပြန်နေတာ။အဲ့ဒီမှာလည်းနိုင်ငံတကာအစိုးရကြီးအရေးယူတာနောက်ပြီးတော့ဒါတစ်ဖက်မှာနောက်တစ်ခါနိုင်ငံတကာဖွဲ့စည်းတွေအဖွဲ့အစည်းတွေနဲ့ပတ်သက်တာတစ်ပိုင်းနောက်တစ်ခါပုတ်ကိစ္စကြီးဝိုင်းတွေပတ်သက်တာတစ်ပိုင်းကျွန်တော်တို့တုံ့ပြန်ခွဲကြည့်လို့ရတယ်။နိုင်ငံတကာကဆိုရရရေးယူလာလို့ရှိရဲ့ခုနကအမေရိကန်ရဲ့ရေးယူမှာတော့ခုနကလူပုဂ္ဂိုလ်ရေးစီးပွားရေးပွဲစည်းတွေကိုအဓိကဟိုချိန်မှာပေါ့နော်ဒါပေမဲ့ဥရောပသမဂ္ဂလည်းအားမျိုးရေးယူလာလို့ရှိရင်တော့ကျွန်တော်တို့ဒီခုလေးဟိုတက်တာခွင့်နေအားမျိုးလာပြီးတော့ထိခိုက်နေတယ်ဝင်တတတာရှိမယ်ဆိုပြီးတော့ကျွန်တော်တို့ဟိုကုညီထောက်ပံ့နေတဲ့ကမ္ဘာပိုင်လို့နော်နိုင်ငံကငွေကျပ်ဖွဲ့တော့ IMF ကိုမြူရီနော်အဲ့လိုမျိုးတွေကကျွန်တော်တို့လက်ရှိရနေတဲ့အခွင့်အရေးတွေကျွန်တော်တို့ဟိုမရတာဒါမျိုးဖြစ်လာနေတယ်ဒါကလည်းဟိုကြီးခိုက်မှာပဲတောက်တက်ရပိုက်ကကျွန်တော်တို့ဟိုခြိဝါးရေးလုပ်ငန်းကြီးတွေပေါ့နော်နိုင်ငံကဟိုကော်ပိုရေးရှင်းကြီးတွေပေါ့နော်အဲ့ဒါကြီးဆိုတော့အဲ့ဒါတွေကလည်းသူတို့ကတကယ်ဆိုရင်သူတို့ရင်းနှီးမြှုပ်နှံထားတဲ့နေရာမှာဟိုအများကြီးသူတို့စောင့်ကြည့်နေတာသူကဟိုကျွန်တော်တို့အစိုးရလေးတောင်မှပို့ပြီးတော့ဟိုဘယူဆိုင်အာယူဆိုင်ကြည့်လို့ကျွန်တော်ထင်တယ်အဲ့တော့အဲ့ဒါတက်တည်လေးရှိတယ်အခုကျွန်တော်တို့ဖေဗရူလာနေ့အာနာသိန်းနာနေ့ထိုင်းမှာရှိတဲ့ဂျပန်ရင်းနှီးမြှုပ်နှံမှုပါတယ်အမတာဂရိတ်ကဒီမှာဒေါ်လာ3000ဘူးလောက်သူပြုတ်နေမှုရှိတယ်ချက်ချင်းရတယ်အလားတူပဲကီရင်ကမြန်မာပြည်နဲ့ငင်းမွန်းနေရှိတယ်သူကလည်းချက်ချင်းရလိုက်တယ်ဆိုတော့ဟိုသူတို့တောက်ဆောင်ကြည့်နေနော်ဟုတ်ကြည့်တော့အဲ့ဒီခုနကကျွန်တော်တို့အပိုင်း3ပိုင်းလုံးရေဟိုရေးယူမှုဟာရောဒီတစ်ခါပါလေဟိုတော်တော်လေးဟိုပြင်းထန်လာမယ်လို့ဟိုကျွန်တော်ထင်တယ်ဒါကလည်းပြောမယ်ဆိုတော့ညာဟိုမကြုံဘူးတဲ့အဆင့်တော်ရောက်လာမယ်ဟာလို့ဟိုရောက်လာမလားလို့ထင်နေရရှိတယ်ဟိုတောင်းလို့ကြည့်ရမှာပေါ့လေEU ကတန်ခတ်ဖို့စဉ်းစားနေတဲ့အထက်မှာဒီမြန်မာနိုင်ငံကိုအထူးကုန်သွယ်ခွင့်ပေါ့လေဆရာGSP ပေးထားတာကိုပါရုပ်သိမ်းဖို့ပါနေတဲ့အတွက်ပေါ့ဒီစစ်တပ်နဲ့ပတ်သက်တဲ့လုပ်ငန်းတွေထက်ပေါ့လေဒီတာမန်လုပ်ငန်းတွေကိုထိခိုက်နိုင်တယ်ဆိုတော့စိုးရိမ်တန်းတွေလည်းရှိနေကြတယ်ပေါ့နော်ဆရာဆိုတော့အာဏာသိမ်းဒီစစ်ကောင်းဆောင်တွေကိုပြစ်မှတ်ထားတယ်ဆိုပေမဲ့တခြားလူတွေကိုပါဟိုထိခိုက်နိုင်တဲ့အခြေအနေမျိုးပေါ့လေဟိုဖြစ်လာနိုင်လားเสียบ่รู้เหมือนแล้วရှင်ဒီ GSP ကိုရုပ်သိမ်းခြင်းအဖြစ်ဂျေဘူရတော့ဟုတ်တယ်ဗျာ GSP လို့ဟာမျိုးကိုကျွန်တော်တို့ကင်းလို့ခင်ပြလိုက်လို့ရှိရင်ဟိုပုတ်ကလည်းတော့ဟိုအချိန်ရမှာပဲအတော့လေးဆိုတော့ကျွန်တော်တို့ဒ
ထုတ်ကုန်ပေါ့နော်။ဆက်ပြီးတော့ဟိုအရေးချင်းသတ်မှတ်ချက်ပြီးနေပို့ပြပြည့်စုံနေကဘာကိုကျွန်တော်ရောင်းနိုင်မထုတ်ကုန်ပြောတာအခုမှကျွန်တော်စတာလေ။အဲ့ဒါလေ EU ကခုနကကုန်သွယ်ကုန်ခလာကုန်သွယ်ရေးကိလို့ပင်ပြီးထားလို့ကျွန်တော်လုပ်တယ်။ကျွန်တော်ရေကုန်ရတော့အဲ့လိုရှိတယ်။အဲ့တော့ဒါတော့မမီ။ဟိုသို့တော့အဲ့ဒီမှာကျွန်တော်စိုးရိမ်နေတဲ့ချက်ရှိတယ်။အဲ့ဒါကဘာလဲဆိုပါလိ။ဟိုအခုအမေရိကန်ရဲ့ဆွေအတက်ခါသားနော်ဟိုဒီမိုကရေစီအစိုးရဥပမာရှက်ကဲလည်းညို့ဆက်ရှောက်နေကြပါတယ်ဆွေအတက်ခါသားသူတို့ရဲ့နိုင်ငံကြီးပေါ်လို့စီဟိုအရအတွက်ပထမဆုံးသိကုန်မှုကဒီမှာနိုင်ငံလူဖြစ်နေတယ်ဆိုတော့အဲ့ဒီနမူနာရာသူတို့ကဆံပြပါဗျာဆံပြဟိုလုံးလာပြီးလို့ရှိနေတယ်ဟုတ်တော်တော်များများညီကလည်းကျမတို့ကျွန်တော်တို့ဟိုမူရညာကြည့်သူဖြည့်ရင်သူ့ဖြောင်းလုံးမေဆိုပေမဲ့ဟိုအဲလိုဒီစားတည့်တည့်တည့်ထပ်လို့လာလို့အဲ့ဒါဒီကထိလာနိုင်နေအလားလားရှိတယ်ဆိုရင်ကြံရှိတာကလေကျမတို့ကျွန်တော်အရင်ကပုတ်ပြကလေးရှင်းတော့နိုင်နေဆိုတာကကျွန်တော်တို့ဒီမှာအမေရိကန်ဒေါ်လာအမေရိကန်ဒေါ်လာနဲ့အလုံးလုံးပြည့်အစမှာဟုတ်ဟိုအဆင်မပြေတော့ယူရိုကြောင်းသုံးမှုကျူကြတယ်ဟလာစင်ကာပူဟုတ်ကဲ့အကြောင်းတော့မူကြည့်ပါလေခင်မရဘူးတိုးတော့စင်ကာပူကကြားခံပြီးနေလို့စင်ကာပူကပြည်လျော်ရှေ့ပြီးနေလို့ကျွန်တော်တို့လုံးဖြစ်ခဲ့တာလေတော့ခုနကပုတ်ပြီးကလုပ်ငန်းလေးပုံတော့ကျွန်တော်ပြောခဲ့လို့ခင်တန်းလေးပြည်ပြီးပါလားဒါပေမဲ့ကိုယ်ရင်တို့လည်းဒါလေသူကကြီးစွာကိုမကင်လို့ရနော်တကယ်လို့များအမေရိကန်ဆိုးရတာကတိုင်ခဲ့လို့ရှိရင်ကျွန်တော်ဘာမှလုပ်လို့မရအဲ့ရမျိုးကဖြစ်လာနေတယ်တခြားလဲပြည့်မယ်ဆိုရင်တော့ဥမာဂျန်ဝေးကိစ္စမျိုးတွေတော့ကျွန်တော်တို့ဒီဟိုလာအင်တာနက်ဆိုင်ဘာဆိုလားလက်ရှိကျွန်တော်တို့ကဒီနိုင်ငံတကာဟိုနေ့ဒီအင်တာနက်နဲ့ပတ်သက်တဲ့လုပ်ငန်းကြီးတွေကိုပဲဟိုအားကိုးနေရတာပေါ့အဲ့ရမျိုးတွေကဟိုအဲ့ရမျိုးတွေဒီရောက်လာရင်ဟိုခုနကမလုံလောက်ဘူးသူတို့ဆက်တိုးလာမယ်ဆိုပြီးပေါ့လေတော်တော်လေးဟိုတုတ်ခိုက်ရမယ်လို့ရှိတယ်ဟုတ်ကဲ့ရှင်အခုလိုဖြည့်ကြပေးတာကျေးဇူးများကြီးတင်ပါတယ်ရှင်